Yeah, I think
อลันตเตยาชิกินตุรเสมยะ 3
Beyang kwa Chanda Jabase Medanalam Kositam Shwembyong Javasi Medayantu Dodamu Abu Gembase Medayisam Gozipyam Echan Javase Kande iyam dodaman donlanay base Kandi nalo asintho shwebyong javasi Dhammedaswam Gabalwam Nyenchanjabase Medda mezu dagalo ketu phola ho du tapada Medda bhava dukhande na dukhandu vadida baza Loke tadava alili khomi pola lokada gaba dwen nai Medda mezu dago medda dihu do mezu daga napan benji di Tapada ni ni nyanya kathina galaraima Dupola kaya kaya jale zwa puinti hodu mocha madhu bhipa zedadi Medda bhava dukhande na medda dihu do minzu daka nabban iya nabhya Wadhi dato ammo agong do bazalu yo nabba dada wadodhi
Tabadani ni nyanya kathina kalaraimha. Dukhandu gosayna pshalo eisabhin bhiga jwewa. Chantara muja baze gaudadi. ตะบอนละพี่จอ2:25ญาจังกาละ7:35นาทีเฉยกาสะเต็นเนาะเกยปีเนี่ยพระอังคยายหลายเจยว่าจอกละจองได้มาเกยว่าสัมปโยมวยเหลียวดอมุโดย Chantaji Miasa Vyaya Buddha Vidika Buddha Buzha Kamu Mengala Puente Dekwa Miasa Vyaya Trinitavna Vyaya Kana Kuri Chantai Dojigo Miasa Vyaya Anhen Lutandi Vyara Maha Vyara Buzha Kamu Go Chantyu Lo Sen Jepata Direku Dhamma Dabengo Yaku Medha Adhita Medha Patana Nesha Ten Phule Bhavi ธรรมะตะเวนปวยตัวอาเขยอกฉิลาเกจะกုံตอเตยฉิขินทุราเซนปริตอปองโตนิตะกวะ ธรรมะตะเวนสั่นเต็มพลิบี้တော့จินญาไล่တဲ့အချိန်ကဘုန်းကြီးနာကြီးကရှင်းနာကြီးွယ်တိတိဖြစ်သွားတယ်။ဇာရက်ကတော့ရိုက်တော့ရိုက်တာပဲเนาะခန္ဓာနာကြီးတိတိတို့ဘာလို့ရိုက်တာဘာမှတိတိတော့မဖြစ်ဘူး။ဆင်းပြေသလိုဖြစ်သွားတာ။ဒါဘုန်းကြီးတို့ပြိဿ ငါဘုတ်အမဲဘုတ်တွေနဲ့အညစ်အကြေးတွေရဲ့စူဝေးရအမိုက်ပုံမှာဘာတွေအုံတတ်တယ်လဲအရင်အုံတယ်အမိုက်ပုံမှာပြောကြရင်ပြောအကုန်ပြောအမိုက်ပုံမှာဘာအုံလဲအေး ပန်းနေပွင့်လို့စပယ်တွေမြန်လေးတွေပွင့်လို့ပန်းယုံကြတော့ဘာတွေအုံလဲဒီကနေ့ဒီကွေးကြီးထဲမှာစူဝဲနေကြတဲ့တိုင်းသားကြီးကမောင်နှမတွေကရင်တဲ့ပအိုးတွေဗမာတွေရှမ်းနေလဲဗမာပဲမသိတဲ့တခြားလူမျိုးတွေအများကြီးပါလာ ပိုင်းမှာလာအောင်နေတယ်လို့ဆိုလို့ရှိရင်ပန်းယုံမှာပြန်အောင်တယ်လို့ဟုတ်လားသူတော်ကောင်းတို့ရဲ့လုပ်ငန်းမှာလာပြီးတော့စုဝေးနေကြတာအဲ့ဒါလူစုလူဝေးဆိုတာနှစ်မျိုးရှိတယ်လို့အားလုံးသိဖို့လိုတယ်တနည်းဆိုရင်ကဂေသာရင်စင်တာပေါ်လေစုဝေးရဌာနဟာနှစ်ခုရှိ ပန်းယုံမှာပြန်အောင်လို့ကောင်းမှုတွေနဲ့စုဝေးတဲ့စုဝေးခြင်းမျိုးအကွက်ကြီးလေလူတွေဟာလားဒါ1000လောက်ရှိမလားတိုင်းလို့တင်းကြီးတင်းညွတ်တဲ့အကောင်လုံးကြီးပြီးတော့အေးအေးဆေးဆေးနေလိုက်ကြတာအဲ့ဒီလိုအေးအေးချမ်းချမ်းသေးသေးဝုတ်ဝုတ်နဲ့ ငင်းငင်းချမ်းချမ်းစုဝေးတဲ့စုဝေးနီးမျိုးတွေကဒီကနေ့တိုင်းပြည်မှာသိပ်လို့အပ်နေအမိုက်ပုံမှာယင်အောင်တာမျိုးတွေကသိပ်များနေတယ်စုဝေးရဌာနအလုံးနှစ်ခုရှိတယ်အဲ့ဒါကြောင့်လူမျိုးရေးခေါင်းဆောင်များဘာသာရေးခေါင်းဆောင်များဘယ်ဘာသာရေးကိုခေါင်းဆောင်တဲ့ဘယ်ဘာသာရေးခေါင်းဆောင်ပဲဖြစ်ဖြစ်ပေါ့ ကိုယ်ဘာသာတရားရဲ့နောက်လိုက်တွေကိုပန်းယုံမှာပြန်အောင်သလိုစုဝေးနိုင်အောင်အားလုံးလုပ်ပေးရအဲ့ဒါလို့လုပ်ပေးနိုင်မှမိမိတို့ရဲ့ဘဝ
Wasura bama majabuli nede ya adwe me mola. Nede ya adwe ma brida yi dabuaha piso jama. Ee chanjam jombyo shenshen deyamdeya wamyo swa nene ya walo ilo. Panyata ke adidiri we tama alo sudongja zama. Digane boyiro dama ye aye awadama la suwe jare boyiro breda ku. ဘုန်းကြီးတို့ကလှည့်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 ကျေးဇူးတဲ့တင်တဲ့ဂုံပြုတဲ့ဣမြသာကြည်ကြဲတဲ့စီဝေကြီးကိုဖြစ်အောင်ဆောင်ရွက်ကြတဲ့ဆရာတော်ဘုရားများအားလုံးဓမ္မဝေယဝိသဓပိတကလူငယ်တွေအားလုံးနဲ့ဝိုင်းဝန်းအားပေးဆောင်ရွက်နေကြတဲ့အာနာပိုင်အဖွဲ့အစည်းတွေအားလုံးကိုဘုန်းကြီးတို့ကျေးဇူးတင်တဲ့ဂုံပြုတဲ့ပိုင်းယုံမှာပြန်အောင်တဲ့စုဝေးခြင်းမျိုးတွေနိုင်ငံတော်အတွက်သိလို့အနေပါလေ အဲ့ဒါကြောင့်မာသာကြီးကောင်းဆောင်များအားလုံးကလည်းမိမိတို့ကိုယ်ပဲရမာသာတရားလို့သာလူတွေရဲ့နှလုံးစိတ်ဝါးကိုငြိမ်းချမ်းအောင်စူးစိပေးဖို့ငြိမ်းချမ်းချမ်းနဲ့စူးစိနိုင်ဖို့လူမွေးကောင်းဆောင်တွေကလည်းလူမွေးလုပ်ငန်းတွေမှာငြိမ်းချမ်းချမ်းနဲ့စူးဝေးကြဖို့အဲ့လိုငြိမ်းချမ်းစွာနဲ့ဒီလိုအစည်းအဝေးကြီးတွေအစည်းအဝေးကြီးတွေရနိုင်ရင်ဒါ dignity of the nation ပေါ့ ဒါနိုင်ငံသူနိုင်ငံသားတွေရဲ့ဒါဂုံတစ်မျိုးပေါ့ဒီ dignity of the nation ပေါ့ဒါသူပြည်သားအားလုံးရဲ့ဒါဂုံတစ်မျိုးပဲသမလို့ရှိရင်တော့ပြန်ခွေလေးပြအောင်ဒုံးနဲ့ထိုးထားသလိုဖယုတ်ဖယဲအိုးအိုးကြွက်ကြွက်စူးစူးညံ့ညံ့အမိုက်ပုံမှာတခါတည်းရင်းနေအောင်နေသလိုပဲအပုပ်ဆက်တွေနဲ့စုဝေးမကောင်းမှုဒုစရိုက်တွေနဲ့စုဝေးနေကြရင်တော့ နိုင်ငံတော်ရဲ့ဂုံသိက္ခာဟာဘာမှရှိမှာမဟုတ်အဲဒါကြောင့်ဒီကနေ့ရသော်ပြားကိုရောမြင့်ကြီးကိုအကြောင်းပြုလို့စုဝေးကြပေမဲ့ဒါမျိုးကိုဘာသာရေးအစည်းအဝေးလို့တတိချာကြီးအကုန်လုံးပြောလို့မဖြစ်ဘူးလူသားတွေရဲ့နှလုံးသားရဲ့ငြိမ်းချမ်းရေးအချင်းချင်းအပြန်အလှန်တရားနဲ့တရား ချစ်ခင်သောမြေလုံးနဲ့ကြီးစုနိုင်ရေးတရားနဲ့တရားကြီးပြီးတော့ဝမ်းမြောက်စွာဆက်သွယ်နိုင်ရေးအတွက်အဲ့ဒါကိုဥဒေပြီးတော့လှုပ်ချတာလို့ဒီလိုသဘောထားလိုက်ရင်ဒါဟာဘာသာရေးသက်သက်မဟုတ်အဓိကဘုန်းကြီးတို့ပြောချင်တာကတော့လူမှုရေးပေါ့လူတွေရဲ့လောကမှာလိုအပ်ချက်တွေအများကြီးကိုဒီကနေ့တရားဝဲကြီးက အနေငယ်များဖြစ်ဆက်ပေးလိုက်နိုင်ရင်ဘုန်းကြီးတို့ဝါမြောက်ပါပြီ။ဒါဒီကနေ့အလုံးသောပရိသတ်ကိုဘုန်းကြီးတို့ပြောပြခြင်းတာတစ်ခုကဓမ္မဆိုတဲ့ပါဠိပုဒ်ကိုဘုရားဘာသာဝင်တွေဘာသာပြန်ကြရမှာတရားဒီလိုဘာသာပြန်တယ်။အဲ့ဒါမှတော့မမှားဘူး။ဒါပေမဲ့မပြည့်စုံ ဓမ္မဆိုတဲ့ပုဒ်ရဲ့အနက်အဓိပ္ပာယ်ကအားလုံးဘာသာပြန်ရင်စုစုပေါင်းအနက်အဓိပ္ပာယ်20ရှိတယ်။ဒီကနေ့တလုံးပဲမှဓမ္မဆိုတဲ့ပါဠိပုဒ်ကိုပါဠိပုဒ်နဲ့ပဲဖလှယ်ပြီးတော့ဘာသာပြန်ရအောင်ဓမ္မဆိုတာသစ္စာအားလုံးပြောပါလေ။ဓမ္မဆိုတာသစ္စာ။အေး အဲ့ဒါဓမ္မလို့ခေါ်တဲ့သစ္စာတရားဟာဘုရားပွင့်သည်ဖြစ်စေမပွင့်သည်ဖြစ်စေနေရာတိုင်းမှာရှိတယ်အချိန်တိုင်းမှာရှိတယ်ဓမ္မသည်ဘုရားပွင့်သည်ဖြစ်စေမပွင့်သည်ဖြစ်စေဘယ်မှာရှိလဲနေရာတိုင်းမှာရှိပါတယ်နောက်ပြီးတော့အချိန်တိုင်းရှိပါတယ်ဓမ္မ is always exists in everywhere တရားဆိုတာနေရာတိုင်းမှာအချိန်တိုင်းမှာရှိပါတယ်။သို့တော်လည်းပဲအဲ့ဒီအချိန်နဲ့ရှိနေတဲ့ဒီဓမ္မဆိုတဲ့သစ္စာတရားဟာလူသားတို့ရဲ့ဉာဏ်နဲ့ခေါင်းနဲ့ကိုရောက်မလာတာဘာကြောင့်လဲဆိုလို့ရှိရင်အကြောင်းတွေအများကြီးများကြီးတဲ့ကဒီကနေ့အကြောင်းတစ်ခုကိုဘုန်းကြီးတို့ပြောမယ်။
ပရိသတ်ကြီးမှတ်ထားရမယ်ဂံဘီရညံလို့နေတယ်ဘာလို့နေလဲအဲ့လိုပြန်ပြောဘာလို့လဲဂံဘီရနော်လင်းနေစွာတွေးတော်စဉ်းစားတဲ့ညံဟာဒီလူသားတွေမှာခေါင်းပါနေနေတိုင်းမြင်နေကြတွေးနေကြကြုံနေကြဆုံနေကြအာယုန်တွေကို ပေါ်ပေါ်တန်တန်လေးမစင်းစားဘဲနဲ့လေးလေးနဲ့အကြောင်းနဲ့အကျိုးနဲ့ဘာနဲ့ဘာနဲ့အဲဒီလိုအကြောင်းနဲ့အကျိုးနဲ့စနစ်တကျတွေးတော်စဉ်းစားတတ်တဲ့ညံကိုခေါ်ရမှာကဂံဘီရညံဘာခေါ်ရမလဲဂံဘီရညံခေါင်းပါတယ်တဲ့ပေါ်ပေါ်လေးစဉ်းစားဥမာသစ်ပင်အောက်မှာလူကြီးတယောက်ထိုင်းနေတယ် သေးသေးလေးဖြုတ်ကနေဆိုပြုတ်ကြပြီးတော့မြေကြီးပေါ်ကျလာတယ်အဲ့ဒီသေးပင်အောက်ထိုင်းနေတဲ့လူကြီးကလေးလေးနက်နက်တွေးနေတဲ့ဂံဘီရညာရှိတယ်အဲ့ဒီမှာသူကချက်ချင်းသီအိုရီတစ်ခုကိုဖော်ထုတ်လိုက်တယ်ကမ္ဘာမြေကြီးဆွဲအားကြောင့်ကောင်းငင်ကအရာဝတ္ထုတွေမြေကြီးပေါ်ကျတာဘာကြောင့်လဲကမ္ဘာမြေကြီးရဲ့ဆွဲအား gravity of the globe နော်ကမ္ဘာမြေကြီးရဲ့ဆွဲအားကြောင့်ဘာတဲ့သီးသီးတွေပြုတ်ကြတယ်အဲ့ဒါသိပ္ပံဆရာကသိပ္ပံပဲသွားတာပဲဆိုင်းရဲ့အပေါ်မှာစူပါဆိုင်းရဲ့ဆိုတာရှိသေးတယ်အရှင်းမြင့်သိပ္ပံနောက်တယောက်ကြတော့သိပ္ပံအောက်ထိုင်းနေတယ်ဘာလဲလို့ဆိုတော့တရားအထုတ်နေတဲ့ယသိတယောက် ယဟန်တပါတရားအထုတ်နေတဲ့ယသိတယောက်သောမဟုတ်ယဟန်တပါသဖြင့်အောက်ထိုင်းနေတယ်လေလေဖြူဖြူဆိုတိုက်လိုက်တဲ့အခါခုလိုတပေါင်းလာမှာပေါ့တပေါင်းလာဆိုတာပရိသတ်ကြီးရေတွေစတင်ခန်းပြီးတော့တောရန်ကြီးတစ်ခုလုံးကသေးရွက်တွေချောက်ပြီးတော့ကြွေစပြုတ်တဲ့လက်မော်လားအေး လေခမြေသက်ဇံဝိတ္တသောသေရွယ်ယောဤအိန္ဒနီဝံသေပင်တွေမှာစိမ့်စိမ့်ညွန့်ညွန့်လည်းရှိမယ်နီနီဝါဝါလည်းရှိမယ်ပြပြမှောင်မှောင်လည်းရှိမယ်ဝါဝါလွင်လွင်လည်းရှိမယ်တော်တွေကသေရွယ်သေပင်တွေကအရွက်တွေအကုန်လုံးအယောင်ပြောင်းနေတာ လေခမြေသံဝိတ္တသောသိရွယ်ယောဤအိန္ဒနီဝေသင်္ကီတဝဲမြတ်တဝဲနှင့်သင်္ကီဆိုတော့ရွှေပေါ့မြတ်ဆိုတော့အစိမ်းရောင်ကြောက်ကြောက်စိတ်သင်္ကီတဝဲမြတ်တရွယ်နေဖဲ့၍ဆေးဆုံးချေသောပုံတို့ယကုံမြိုင်တွင်တောလုံးလေးသာအော်ရွှေဆက်တော့ဘုရားပူသောတဲ့ရှင်ဥဒ္ဓမကျော်ဆိုတော့ကြီးကသစ်ပင်နေကြီးပြီးတော့ဒီလိုစားတွေရေးသွား အဲ့ဒါသေပင်အောက်တရားထိုင်နေတဲ့ယသိတပါယဟန်တပါလေလေးဖြူးဆိုသုတ်လိုက်တာနဲ့သေရခလေးတွေသေပင်ကနေပြုတ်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 ပြီးကြာပြီးတော့မြေကြီးမှာရှဲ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 နဲ့လွင့်နေကြအဲ့ဒီမှာတရားနှလုံးချင်းသုံးနေတဲ့ဒီယောဂီယဟန်ကတော့ ဒီသေးရနဲ့ဒီသစ်ပင်တွဲဆက်နေတာဟာပရိသတ်ကြီးတွဲဆက်နေတာပါဠိလိုပြောရင်အာဘန္ဒနလို့ခေါ်တယ်ဒီသေးရနဲ့ဒီပင်ဒီသစ်ပင်တွဲဆက်နေတာဟာအဘောဓာတ်နဲ့ပထဝီဓာတ်အကောင်းလို့ပြောဘာနဲ့ဘာအကောင်း မြေကြီးတွေကိုထောင်းထောင်းပြီးတော့ရေကလေးနဲ့နှဲနှဲပြီးတော့ပရိသတ်ကြီးလုံးကြည့်ရေနဲ့မြေမျှရေစီးကပ်ပြီးတော့လုံးသွားတယ်မို့လားအဲ့တော့မြေတန်းနဲ့ရေတန်းမျှနေတဲ့အချိန်ဒီအရွယ်နဲ့ဒီအပင်တွဲဆက်နေတယ်ပေါ့သာသိပ္ပံတဲ့မြင့်တဲ့စူပါဆိုင်းခေါ်တယ်အစင်းမြင့်သိပ္ပံခုနကသိပ္ပံဆရာဒါမျိုးမတွေးတော့ဘူး
Eri miyedan de yedagu nebu shenga biyenzo a mola bisoro. Nebu shenga biyenzo a tingla bisoro yedan de breda yi pibi pibi kama do aula. Yedan de pibi pibi kama do bisoro ne sosanga si nede a si le a pibi pibi pima do aula. Eri ma a yedi a binga biyokcha. Lele de le yo de pibi pibi kama mola. Eri ra de yana lo jede une yogi ga ba dwe le lo suro. Patthavi ne abo myat da de chei ma teywe ne tibbe nga sasat ni de. Tisa ne wa yoga lon ke bi so de akha ja ro teywe de tibbe nga pyauk ja de. Era le chi bi ra tibbe aut than ni de yogi ga. Tada bantagra ka anagama ka bubise ka bhuda daung phyate re. Bhati phyate. Kune ka teipan siya ka bubise ka bhuda phyate po weya tada bantagra asa daung manang. Science ne suba science dilo kwa re. Ena niyosa loong bhabhe phyate phyate teipan yo. Di bhuda ye vipadana yo nakusa loong ha. Lene sa duilu dinyani ya rabe mola. Lele nene madu ere luga do debi au taini debi yo jayo magalo debi lom le doaro wakanya do babie debi nene nene pio pio le ni jara babie pule bama babie da bajang le kambira nyam mashilo bamashilo le era yang alo do brida chang te yadi piese mede yadi piese. Tegado kole ga bwere zai de yadi piese me yadi piese mimi no bingo ma bala de bingo nyango laga yire ma dwe de mian mian de mian dwe chong ni bo ma adong cha mo gong ga mi jire ga du to le de chau di ha chau yain lo kore mo la bana mian long le be shon ni ne hela akari ne e pien ni ne be. Chau sen dong ni le di dai me shun dong ni ne chau dong ni ne paramya akari apye ni ne be. Era de go yue ya re kou ya re te ya re phe ya re tui ya re. Anne khali cha ro ma akwe pho ya re akwe pho bi ro ma polish ayang din ya re dilo mo la. Bengo nyan blao kaung kaung li chin tin cha re nyan ane re pogo re ma ayang ma dau. Era bonito breda ma bingo nyan shire nese dwe ni de dwe chone ma ma leche nyen ten cha chen lene so a sen sa chen so re gamira nyan ga ma shi cha bu era go digene bonito ga tai ton ma re heidawa gami papa sain tu tan do gamira sain daka de me yan pian nu thikha ma papa si tan tu be dala. Tantam payalaya bisika neriya nuelam shidura gaundodhi. Gambira saindaka dwejyondamya mugaisa we isa dana nyamien sayang. Lai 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 saida swayu neneri dadaborego. Nene swa senye. Neneri dadaborego. Nene swa senye. Pridaye belo senye yame. Nene nene lili nene senye jaya me. Nene zwa senye jenga unjenga wena muja gondi piye. Kame shika biupan kudo kando si man tau ma le yau yada. Miala nidwe jiji ngehu jinge yosu kororo baindare kama wotu asuzuro go. Hei dawa nangaru banya ika madaya rodiga amya dagaru ne sesang dalewe gambira nyan demiowe ngaru banya ika madaya rodiga disalau nada ngaru banya parele ika madaya rodiga madaya re. Ngabai, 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 tapi biasa. Poyo itu thani deh di belengi, di beleng ngabeleng, poyo belau jaja biasa.
ပလေပေါ်မှာထိုင်ဟောနေတော့လေးပိုင်မှာပေါ့ဟောကြိမ်စေလို့ဆင်းသွားရင်ဒီပလင်ကြီးထမ်းပြီးဘုန်းကြီးယူသွားလို့ရလားအချိန်စေရင်ထားပြခဲ့ရမှာပဲမနေ့ပြင်ကနောက်တစ်ပတ်တက်လာမယ်လေအေးနောက်တစ်ပတ်တက်လာတော့အဲ့ဒီနောက်တစ်ပတ်ကလည်းပဲသူတနာကြီးဟောမလားနှစ်နာရီဟောမလားဟောနေတော့သူပိုင်နာပေါ့ဒီပလင်နဲ့ဒီမိုက်ခရိုဖုန်း လေ ဟောကြည့်စေတော့သူလဲဆင်းသွားမိုက်ခရိုဖုန်းရောပလင်ရောထားခဲ့ရမှာမို့လားအများတကာတို့နေဆက်ဆံကိုတယောက်နဲ့ပိုင်နေဆိုတဲ့ဥစ္စာဘာမှမရှိဘူးတကယ်တော့ကိုတယောက်နဲ့ပိုင်တာကကိုကျင့်တဲ့တရားတစ်ခုပဲကိုပိုင်တယ်ဘာလဲပြိတ္တိုက်ကိုကျင့်သောတရားသည်ကိုပိုင်ဥစ္စာ လေမြန်းနေအတူနေတာတော့ယောက်ျားအထုတ်ထားတဲ့တရားကိုမိမမပိုင်ဘူးမိမကျင့်ကြံအထုတ်တဲ့တရားကိုယောက်ျားဟဲ့ငါဝေပေးဆိုလို့ရလားမရပါဘူးအမြအမြဝေကျင်တဲ့ဝေယောက်ျားရဲ့ဝိပဿနာဉာဏ်ကိုမိမပေးလို့မရဘူးမိမရဲ့ဝိပဿနာဉာဏ်ယောက်ျားဝေပေးလို့ကိုကျင့်တဲ့တရားကတော့ကိုပိုင်တာအမှန်ပဲ ဟုတ်လားကိုကျင့်တာမထားရင်တော့ဘာမှကျင့်မထားရင်တော့ဘာမှပိုင်မှာမဟုတ်ဘူးဆိုတာတော့သဘောပေါက်ကြအဲဒါကြောင့်ဒီလိုပလင်နေဂရင်နေကလထိုင်နေစပွဲတွေညောင်စောင်းတွေပါတွေရာထူးတွေအာနာတွေပါပါတွေဆိုတာကတော့ဩဘုန်းကြီးတို့ပရိသတ်ရေဘာနဲ့တူလဲဆိုတော့သွေးတန်တရရဲ့နဲ့အသားတွဲလို့ပဲသွေးတန်တရရဲ့နဲ့အသားတွဲတွေကိုစွန်းတကောင်ခြီသွားတယ်ဆိုရင်နောက်ကစွန်းတအုပ်လိုက်ဖို့သိကြတယ်